ဟုတ်ကဲ့မင်္ဂလာပြကိုရမန်ဆိုတော့ပထမဆုံးကဒီကျင်တွေးကိုကျွန်တော်ချင်းကြီးတော်ပေးလိုက်ပြီလို့ကျွန်တော်ကြားရပါတော့เนาะဆိုတော့အဲ့ဒါကိုဒီပြချက်ပေးနိုင်မလားနောက်ဆုံးချင်းတွေပြပြပေးပါဦးโอเคจินตุยก็တော့ဟို29ရက်နေ့ဒီဧပြီလ29ရက်နေ့မနက်9:00ခွဲလောက်ကจินตุยတို့မျိုးလုံးပေါ့เนาะဒီရေစခန်းကုန်းတက်စခန်းကုန်းအကုန်လုံးကိုတင်ထားနိုင်ပါပြီခင်ဗျโอเคပါစကားဆိုင်တော့စုခါထွက်ပြေးသွားပါတယ်အဲ့ဒါနေမြေရှင်းလင်းကြီးတွေလိုက်လုံနေပါတယ်ဟိုအထိကဲကြာဆုံးနေရတော့ဟိုအထိကြာပြောလို့မရသေးဘူးခင်ဗျโอเคနေ့နေ့ဒီတင်ပြရလရှိပါတယ်ဒါလည်းအဲ့လိုမျိုးပေါ့ရှင်းလင်းကြီးတွေလုံနေတော့ဟိုပြန်စစ်စစ်နေတော့ဆိုတော့ဟိုစင်းစရာတွေနဲ့အတိအကျထုတ်ပြန်ဖို့တော့ခက်နေသေးပါတယ်ခင်ဗျဟုတ်ဆိုတော့ချင်းကြီးလုံးနဲ့အတူပါဝင်တဲ့တခြားတော်လိုင်းဖွဲ့တွေပေါ့နော်ပြောပြနိုင်မလားပြအတူတူပြ AA ကအကူအညီပေးမှရှိလားဗျကျင်တွေးကိုချင်းကြီးအောင်တင်လိုက်တဲ့အချိန်မှာဒီ Gen Z Army YDF ပြီးတော့ PDF LPDF ပြီးတော့ဒီညီနောင်ဖွဲ့တွေအကုန်လုံးပေါ့နော်ပြီးတော့ AA လည်းကူပါတယ်ဟုတ်ကဲ့အဲ့လိုမျိုးရှိပါတယ်ဟုတ်ဆိုတော့အခုသိလိုက်တဲ့ကျင်တွေးကဒီကမ်ဘယ်လယ်မြို့နယ်ထဲကမြို့နယ်ခွဲလေးပေါ့နော်ဆိုတော့ဗျူဟာရဘယ်လိုအရေးပါမှုရှိလဲပေါ့ကွာကျင်းတွေးကမြို့နယ်မြို့ခွဲလေးပါမြို့နယ်တော့မဟုတ်ပါဘူးမြို့လေးပါပဲအဲတကယ်တကယ်တော့သူကဂျူဟာရတော့အရေးပါတယ်လို့တော့ပြောလို့ရပါတယ်ဒီကမ်ပလက်မြို့နယ်ကဒီဟာဟိုချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းအသုံးခုလုံးဆက်ဆက်တဲ့နေရာတနာလောက်မှာရှိတာပေါ့ဒါပေမဲ့သူကတကယ်အလုံးခေါင်မိမှကားလန်းပါလန်းလုံးဝလက်မပေါက်တဲ့အတွက်ကြောင့်ဟို strategic location တော့ဖြစ်တော်ညာလည်းပဲ transportation လုံးဝမရှိတဲ့မရှိတော့ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုအဝင်ပေါက်ဝလန်တလန်မဲ့ရှိတယ်ဂျင်ဂျူနဲ့တခြားဒီရခိုင်ပြည်ဘက်ကိုရောတခြားဘက်ကိုသွားဖို့တိတ်လမ်းပြတ်မရှိတဲ့အတွက်ကြောင့်ဟိုတားကြီးတော့အရေးပါတယ်လို့တော့ပြောလို့မရဘူးခင်ဗျဟုတ်ကဲ့ဟုတ်တော့ကျွန်တော်မေးချင်တာအခုချင်းတောက်မှာကျွန်တော်တို့မြို့သေးတက်ခွဲမကြတာတော့တော့ကြိုက်ပေါ့နော်အခုကျင်တွေးသေးပြီဆိုတော့ဒီတော်လိုင်းတက်တွေအတွက်စစ်တပ်ပိုင်းရဘယ်လိုဟောတွန်းအားခွန်အားဖြစ်စေလဲပေါ့ကစားကဒီမြန်မာနိုင်ငံမှာမကြုံဖူးလောက်အောင်ပဲဒီဂျင်တွေးကိုအဲလေးချောင်းတိုက်ခိုက်မှာပေါင်300ကျော်အချိန်ပေါင်300ကျော်ဒီကလောက်ခဲ့တယ်ဟိုလေးချောင်းစစ်ကူကိုလေးချိန်တိတိပေးခဲ့တယ်အယောက်အင်အား900နီးပါးပေါ့နော်ဒီလေးဒါခွဲတိုက်ပွဲတွင်းမှာပေါ့လေးချောင်းစစ်ကူလေးအဲလေးချိန်ကျော်အင်အား900နီးပါးပေးခဲ့တယ်ဟိုတိုက်ခိုက်ရေးဆိုတချို့ရက်တွေမှာဆိုတရက်ထဲမှာပဲတိုက်လေ9စီးနဲ့အဲ MI35 30ပေါ့နော်အဲ့လိုမျိုးနဲ့တောက်လျှောက်လေကြောင်းပစ်ကူတွေပေးတာတွေရှိတယ်ပေါ့လေအဲ့လိုမျိုးအပြင်းအထန်အသေးအတာခုခံခဲ့တဲ့ကြားထဲကအောင်မြင်ခဲ့တဲ့အတွက်ကြောင့်ဟိုဟိုပရိုဂျက်မလဲနောက်လာမယ့်တိုက်ပွဲတွေထပ်ဆင်ရွက်ဖို့လည်းအင်အားဖြစ်စီတယ်ပေါ့နော်ဟုတ်ဆိုတော့အခုကျင်တွေးပါပဲပေါ့ခင်ဗျာကျွန်တော်တို့ခုနှစ်မျိုးရှစ်မျိုးလာမသိဘလောက်လောက်ကျွန်တော်နည်းမြထိကျမှုသိပ္ပံမှုဘယ်လိုရှိလဲပေါ့ချစ်ပြီးလေမချင်းပြည်နယ်ထဲမှာလက်ရှိတင်းထားတဲ့ဒီမြို့နယ်ဒီကတော့တော်တော်များပြီခင်ဗျ reservoir ပေါ့နော်တော်တော်များတယ်ကျွန်တော်လွတ်တဲ့ချက်ချင်းလွတ်မရလို့ခင်ဗျဒီ reservoir တို့ Lightland B တို့အရင်ဆုံးတိမ့်တာတော့မကွေနူးပေါ့နော်ဆိုတော့မကွေနူး Lightland B reservoir အခုဂျင်တွေးပြီးတော့ recorder ပေါ့နော်အဲ့ဒါမျိုးတွေရှိမယ်ပြီးတော့ဒီ G car တို့အဲ့လိုမျိုးတွေရှိပြီခုနှစ်မျိုးရှိမျိုးတော့ရှိပြီခင်ဗျဟုတ်ကဲ့ဟုတ်ဒီကုနေနေပေါ့ဗျာအခုကျင်တွေးသိပြီဆိုတော့ကျွန်တော်တို့ဟိုလူတို့ရောတော်လိုင်းရေဘော်တွေရောပေါ့ဘယ်လိုသတင်းစကားပြောချင်လဲချင်းကျင်တော်နေနဲ့ခုလိုစကမ်းသိနိုင်ခဲ့တာဂျီတူရီအားလုံးပေါ့နော်ချင်းဂျီတူရီအများကြီးပြပါဝင်လို့ဖြစ်ပါတယ်ချင်းကျင်တော်နေအကုန်လုံးတကြီးတညတ်တဲပေါ့နော်စူးစီးခဲ့လို့လည်းဖြစ်ပါတယ်ဆိုတော့ဒါပထမဒိုမီနိုလည်းဖြစ်ပါတယ်ဒီချင်းကျင်တော်ဒီတိုက်ပွဲပြီးရင်ချင်းကျင်တော်နေနဲ့တော့ချင်းကြီးဒီကုန်းလုံးကိုစစ်ကောင်စီကင်းစင်နေမည်ဖြစ်ဖို့ချင်းကျင်တော်နေအမည်နဲ့ဆက်ဆက်နေတဲ့ဒီမကွေးတိုင်းကိုလည်းပဲပေါ့နော်စစ်ကောင်စီကင်းစင်နေမည်ဖြစ်အောင်ကူညီတိုက်ခိုက်ပေးဖို့ပူးပေါင်းတိုက်ခိုက်ပေးဖို့အဲ့လိုမျိုးစ조사အထောက်အထားဖို့ရှိပါတယ်နောက်လာမယ့်စစ်ပွဲဒီတိုက်ပွဲဒီမြို့သိမ်းတိုက်ပွဲရှိတဲ့အတွက်ကြောင့်အလုံးကူညီအားပေးကြဖို့ပေါ့နော်အဲ့လိုမျိုးလည်းတောင်းဆိုလိုပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်မိတ္တမျိုးနဲ့ပြည်သူ့အချို့ဖွဲ့ပြုတ်ဖွဲ့ပုံစံဆက်လိုက်ရမှာကျေးဇူးတင်ပါတယ်